အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့လှူစားမှလေးရတော့အာလူမုံနှစ်ကတ်ကြော်လေးပဲဖြစ်ပါတယ်ရှင် breakfast အတွက်ပါနော်အားလုံးပဲ like ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးဒီအာလူကိုမုံနှစ်နဲ့ကတ်ကြော်ဖို့အတွက်အာလူကိုအရင်ဆုံးကျွန်မလှီးပါမယ်နော်အပြားမလှီးပါအောင်ရှင်ကျွန်မစိတ်ရှိရှိနဲ့တိတိလေးတွေလှီးပါရရှင်စားတဲ့ခါမှာအရသာလေးပို့ပြီးတော့ကောင်းအောင်တော့ကျွန်မတိတိလေးတွေလှီးပါရရှင်အရသာစိတ်ဝင်အောင်ပေါ့နော်စိတ်ရှိလက်ရှိလေးတော့လှီးပေးရပါတယ်ရှင်အရင်ဆုံးအခွန်နှွာမယ်နှွာပြီးရင်ရေဆေးမယ်ရေဆေးပြီးတော့မှကျမတို့လှီးပါမယ်နော်ပြီးသွားရင်တော့အရသာနေပါမယ်ရှင်ချိုးမှုတ်ထည့်ပါတယ်စော်ဒါထည့်ပါမယ်ရှင်နော်စော်ဒါနည်းနည်းထည့်ပါမယ်ရှင်ပြီးရင်စားထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မရွှေလိပ်ပြမှုတ်ထည့်ပါမယ်ရှင်ရွှေလိပ်ပြအကျော်မှုတ်ပါနော်ဒီအာလူကြော်လေးကလည်းမနက်ခင်းဆိုရင်လွယ်လွယ်ကူကူနဲ့ပေါ့နော်ကိုယ့်အိမ်မှာကိုကြော်တဲ့ခါကျတော့စီလဲတန်တယ်စားတာလည်းတမိသားစုတော့ဝဝလင်းနေရှိပါတယ်ရှင်ပြီးရင်တော့ရေလေးနည်းနည်းထည့်ပြီးတော့ကျွန်မအားလုံးပေါ့နော်နှံ့အောင်နေပါမယ်ရှင်ရေကိုအရင်အများကြီးမထည့်ပါနဲ့เนาะနည်းနည်းပဲထည့်ထားပြီးတော့ကျမတို့နှက်ထားရပါမယ်။ဒါဆိုအာလူကတဖြည်းဖြည်းနဲ့အရေထွက်ပါတယ်ရှင်။အဲ့ဒီအရေနဲ့ဆိုတဲ့အခါကျတော့ရေအများကြီးထည့်ထားလို့အဆင်မပြေပါဘူးเนาะ။ရေကိုနည်းနည်းထည့်ရပါမယ်ရှင်။မှုံလေးထပ်ထည့်ပါတယ်ရှင်လိုအပ်ရင်လိုအပ်တယ်လို့ပေါ့နော်ဒီအကျော်မှုတ်ကတော့ကိုစိတ်ကြိုက်လိုအပ်ရင်လိုအပ်တယ်လို့ထည့်ပေးပါရှင်ဆဆချင်းမှာကျမတို့နှက်ထားတဲ့အချိန်မှာရေအများကြီးမထည့်ရပါဘူးနော်ရေနည်းနည်းလေးပဲထည့်ထားပြီးနေထားပါမယ်ရှင်အဲဆိုအာလူကတော့တဖြည်းဖြည်းနဲ့ရေထွက်မှာဖြစ်တဲ့အတွက်ရေအများကြီးထည့်လိုက်မုံနှစ်ကကြဲကြဲကြီးဖြစ်သွားမှာပေါ့နော်အဲ့အတွက်ကျမတို့ရေအများကြီးမထည့်ပါပြီးရင်တော့ကျမမိနစ်20ခန့်ပေါ့နော်နှက်ထားပါမယ်အခုဆိုရင်ဒါမိနစ်20ပြည့်သွားတော့ရေလေးနည်းနည်းထွက်လာတယ်ပေါ့နော်အဲ့ဒီတော့ကျမရွှေလိပ်ပြမှုတ်နည်းနည်းထပ်ထည့်ပါတယ်ရှင်ဒါဆိုတအားကြီးကျဲလို့ရှိရင်လည်းမုံနှစ်မပါတယ်လို့ဖြစ်နေတာပေါ့နော်အဲ့အတွက်စားရတာအဆင်မပြေပါဘူးရှင်အမှုန်လေးလိုအပ်တယ်လို့ထပ်ထည့်ပြီးတော့နည်းနည်းလေးပြည့်အောင်ပေါ့နော်ထပ်ပြီးနှက်ပေးရပါတယ်ရှင်ကြော်ကန်လေးမှာပေါ့နော်ထပ်ပြီးတော့ဒီပြစ်ကလေးဖြစ်အောင်ပြန်ပြီးတော့အမှုတ်လေးထည့်ပြီးလုပ်ရပါတယ်အခုဆိုရင်တော့အိုးပူလာပြီဆိုတဲ့အတွက်စီထည့်ပါမယ်ရှင်စီကိုနည်းနည်းများများလေးထည့်ပါမယ်နော်ပြီးတော့ကျွန်မပကံပြားလေးထဲမှာပုံစံလေးချပြီးတော့ကြော်ပါမယ်ရှင်ဆိုင်နေမှာအကြော်ကြော်တယ်လို့ပေါ့နော်အဲ့လိုလေးလုပ်ပြီးကြော်ပါမယ်ရှင်အာလူကြော်ကတော့အများသောအားဖြင့်အမျိုးမျိုးလှုပ်စားကြပါတယ်နော်
ဒဲဘူးထဲမှာကြက်နေအောင်မထည့်ပါဘူးနော်နည်းနည်းချောင်းချောင်းကြီးကြီးလေးနဲ့မှွေလို့ရအောင်ထည့်ပါမယ်ရှင်ကျွန်မ3ခုလောက်ပဲထည့်ပါတယ်ပြီးတော့အကြက်ညီအောင်လို့ဟိုဘက်ဒီဘက်ဒီလှန်ပေးရပါမယ်ရှင်နည်းနည်းလေးတစ်ဖက်ကကြက်လာပြီဆိုရင်အာလူးကြော်လေးကဒီစီဘောကိုတက်လာပါတယ်နော်အပေါ်ကိုတက်လာပါတယ်အဲ့ခါကျရင်ဟိုဘက်ကိုလှန်ပေးလိုက်ပါမယ်နော်အကြက်ညီအောင်လို့ညက်ကလေးနဲ့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်နက်ခင်းလေးမှာပဲဖြစ်ဖြစ်နေခင်းလေးလည်းအစာပြေပဲဖြစ်ဖြစ်ပေါ့နော်ကျမတို့ဒီအာလူးကြော်လေးရထမင်းလေးနဲ့တွဲဆိုင်စားကောင်းပါတယ်ခုဆိုရင်တော့အရသာကောင်းမွန်နဲ့မနက်ခင်း breakfast တွေပေါ့နော်အာလူးကြော်လေးကြပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်